တောင်ကိုရီးယားစစ်တပ်ကိုရောက်တဲ့သူရဲ့ပထမဆုံးနေ့မှာပဲမြောက်ကိုရီးယားသူရှူဟာသူ့အကြီးတန်းရဲ့ဖိနှက်တွေကိုပုတ်တိုက်ပေးဖို့ခိုင်းခံခဲ့ရပါတယ်။သူကအဲ့ဒီအပိုင်းမှာကျွမ်းကျင်တဲ့သူဖြစ်လိမ့်မယ်လို့ဘယ်သူမှမမျှော်လင့်ထားဘူး။သူဟာပြီးဆုံးတဲ့တိကျမှုနဲ့လက်နဲ့ပါးစပ်ကိုတပြိုင်နက်လှုပ်ရှားပြီးတနေရာမှမလွတ်အောင်စူးစမ်းလှုပ်ဆောင်ခဲ့တယ်။အဲ့ဒီလိုပြီးဆုံးအောင်တိုက်ထားတဲ့ဖိနှက်တွေကြောင့်သူဟာကင်းလက်စစ်သားအဖြစ်တိုက်ရိုက်ရာထူးတိုးမြင့်ခံခဲ့ရပါတယ်။ဒါပေမဲ့ဒီနေ့မှာသူ့ရဲ့စပိုင်ဘဝကအပြောင်းလဲနဲ့ကြုံတွေ့ခဲ့ရတယ်။တောင်ကိုရီးယားစစ်သားတစ်ယောက်ဟာမြောက်ကိုရီးယားတပ်တွေထောင်ထားတဲ့မြေမြုပ်မိုင်းကိုမတော်တဆနှင်းမိခဲ့ပါတယ်။လူတိုင်းကကြောက်လန့်ပြီးသူ့အနားကိုမသွားရဲကြတော့ဘူး။ဒါပေမဲ့သူကရဲရင်စွာရှေ့ကိုတိုးလာခဲ့ပါတယ်။သူဟာတဲတွေကိုပုတ်လိုက်တော့မြေမြုပ်မိုင်းကိုချက်ချင်းမက်မိသွားပါတယ်။စစ်သားကိုဘေးကိုတွန်းထုတ်ပြီးဘုံပင်ကိုအမြန်ဆွဲထုတ်အဖုံးကိုဂယုတစိုက်ဖွင့်ကမြေမြုပ်မိုင်းကိုအမြန်လန်းပစ်လိုက်တယ်။ကျဲလောင်တဲ့ပေါက်ကွဲတံတစ်ခုထွက်ပေါ်လာပေမဲ့သူတို့အားလုံးအသက်ရှင်ကျန်ရစ်ခဲ့ကြပါတယ်။အဲ့ဒီအချိန်မှာသူဟာလူတိုင်းရဲ့သူရဲကောင်းဖြစ်ခဲ့ပါတယ်။သူ့ဘဝကိုဒီလိုပဲထာဝရရှိနေစေချင်ခဲ့ပါတယ်။ဒါပေမဲ့နေ့လယ်စာစားနေတုန်းမှာသူဟာမြောက်ကိုရီးယားလူမျိုးတစ်ယောက်လို့မတော်တဆထင်ခံလိုက်ရတယ်။အကြောင်းရင်းကတော့ရိုးရှင်းပါတယ်။သူဟာအရင်ကဒီလောက်ရတာရှိတဲ့အစားအစာကိုတခါမှမစားဘူးလို့ပါ။တက်ခွဲကောင်းဆောင်ကသူ့ရဲ့ထူးဆန်းတဲ့တုံ့ပြန်မှုကိုချက်ချင်းသတိထားမိပြီးသူ့ကိုမေးဖို့ရှောက်လာခဲ့တယ်။မင်းရဲ့ဇာတိကပဲကလေးလို့ခေါင်းဆောင်ကမေးတယ်စပိုင်ကကြောင်သွားပြီးမြောက်ကိုရီးယားကသူ့ရွာနာမည်ကိုအလန့်တကြားနဲ့သူကဟမ်ဘတ်လို့မြင်မြန်ပြောလိုက်တယ်။မြောက်ကိုရီးယားမှာသူတခါကြည့်ဘူးတဲ့ဂျာမန်ရုပ်ရှင်ကားတွေကတခုတည်းသောနေရာနာမည်ပါ။တက်ခွဲကောင်းဆောင်ကဂျာမနီကဟမ်ဘတ်လားလို့မေးတော့စပိုင်ကခေါင်းညက်ယုံကလွဲလို့တခြားနေလည်းမရှိဘူး။အံ့ဩသွားတဲ့တက်ခွဲကောင်းဆောင်ကအရန်စိတ်လှုပ်ရှားသွားတယ်ဂျာမနီမှာမွေးတဲ့ကိုရီးယားလူမျိုးကသူ့နိုင်ငံကိုအမှုထမ်းဖို့အိမ်ပြန်လာတာလို့သူထင်ခဲ့တယ်တကယ်မျိုးချစ်စိတ်ပဲပြီးတော့တက်ခွဲကောင်းဆောင်ကသူဘာကြောင့်ပြန်လာတာလဲဆိုတဲ့အကြောင်းဂျာမန်လိုတစ်ခုခုပြောဖို့သူ့ကိုတောင်းဆိုတယ်စပိုင်ကအံ့အားသင့်သွားတယ်ဂျာမန်စကားလုံးတစ်လုံးမှမသိဘူးရုတ်တရက်သူအချိန်ပေါင်းများစွာကြည့်ခဲ့တဲ့ဂျာမန်ရုပ်ရှင်ကိုသတိရသွားတယ်ဒါနဲ့သူကစိုးရိမ်စိတ်နဲ့အဲ့ဒီထဲကစာကြောင်းတစ်ကြောင်းကိုရွတ်ပြလိုက်တယ်အဲ့ဒီအချိန်မှာတက်ခွဲကောင်းဆောင်ရှေ့မှာကြွားဝါဖို့စိတ်အားထက်သန်နေတဲ့စစ်သားတစ်ယောက်ကထွက်ရက်ပြီးဘာသာပြန်ပေးခဲ့တယ်ဒါပေမဲ့ဘာသာပြန်သူကလည်းဂျာမန်စကားမသိပါဘူးသူကစပိုင်ပြောတာကိုခံမှန်းပြီးပြောနေတာကံကောင်းထောက်မစွာပဲအဲ့ဒီမှာဘယ်သူမှဂျာမန်စကားတကယ်နားမလည်ကြဘူးဒါကြောင့်နှစ်ယောက်သားအံ့ဖွယ်စကားဝိုင်းကိုဆက်ပြောကြတယ်တယောက်ကယုံကြည်မှုရှိရှိနဲ့ပြောပြီးနောက်တစ်ယောက်ကစိတ်အားထက်သန်စွာဘာသာပြန်တယ်သူတို့နားကစစ်သားတွေအရန်စိတ်ထိခိုက်ပြီးမျက်ရည်တွေကျလာကြတယ်တက်မှုတောင်မှမျက်နှာကိုအုပ်ပြီးငိုနေရတယ်အဲ့ဒီလိုပဲစပိုင်ရဲ့ရဲစရာကောင်းပေမဲ့ထူးချွန်တဲ့စွမ်းဆောင်ရည်ကသူ့ကိုဖော်ထုတ်ခံရမဲ့ဘေးကနေကယ်တင်ခဲ့တယ်ဒါပေမဲ့မြောက်ကိုရီးယားတယောက်ကတောင်ကိုရီးယားမှာစပိုင်လုပ်ဖို့အရာအလုံးကိုစွန့်စားရတော့မှာလားဘယ်လိုမစ်ရှင်မျိုးကိုလုပ်ဖို့တရုတ်မှန်ကိုဖုံးကွယ်ထားတာလဲဆိုတာ